Taiwan bo, Dioga, see Piamia, Domini Jima, Russia are Taikayan, Ukraine Demia, Adobu Nide, American Low Drone, Sindure, Taikayi drone the single, Taiwan are, Mela Salianidi, Pramazo, a jay, Porto Piata Gibari, Taiwan ye, Luye, Sadotrama, Nada, huh? Taiwan are, Lagoya enemy appear Yusa Tabi, Luella Baga, the Ninidi, Ea don't they, you domelo, Jinya Tare, Dio ye, Chinchamu outdo, Nitania Vari, Maja demi Nimia adin. တယောဟာတမရရှိခြင်းပင်လက်ထက်တွင်ထိုင်ဝမ်အပေါ်ဖိအားများတွန်းမြင့်ခဲ့ပြီးယူကရိန်းကိုရုရှားရဲ့ကျူးကျော်မှုကြောင့်တယောဟာလည်းအလားတူကျူးကျော်မှုမျိုးလုံးဆောင်လာနိုင်ရည်ရှိတယ်လို့ထိုင်ဝမ်တွင်စိုးရိမ်မှုများမြင့်တက်ခဲ့ပါသည်။ ထိုင်ဝမ်စစ်တပ်ရဲ့အမျိုးသားခြံရှမ်းသိပ္ပံနဲ့နှီးပညာဌာနအန်စီအက်စ်အိုင်အက်စ်ဒီဟာလက်ရှိယူကရိန်းစစ်သားများအုံပြုနေတဲ့အမေရိကန်လို့ဆစ်ပလိတ်300ဒရုန်းများနဲ့ပုံစံဆင်တူတဲ့တိုက်ခိုက်ရေးဒရုန်းတွေကိုမက်လာဆလီနေတွင်ပြသခဲ့ပါတယ်။တခါသောဒရုန်းမျိုးစားဖြစ်တဲ့၎င်းထိုင်ဝမ်လုံဒရုန်းဟာလက်နက်များတပ်ဆင်နိုင်ပြီးလေထဲတွင်15မိနစ်ကြာပြတ်တန်းနိုင်တယ်လို့ ပေါ်ပါတဲ့အလေးချိန်နဲ့တေဆောင်ရလွယ်ကူမှုတွေကြောင့်ဒီဒရုန်းဟာပြန်တန်းနိုင်တဲ့လက်ပစ်ပုံကြီးစားတစ်ခုလိုဖြစ်နေပါတယ်လို့ ချောက်ဒရမ9မိုင်အထိပြန်တန်းနိုင်တယ်လို့ဆိုပါတယ်။ထိုင်ဝမ်ဟာတခါသောတိုက်ခိုက်ရေးဒရုန်းများရဲ့နောက်ထပ်မျိုးဆက်ကိုလည်းထုတ်လုပ်နေပြီး၎င်းဒရုန်းများအနက်ပုံမှုကွာဝေးတဲ့နေရာများကိုတိုက်ခိုက်ရာတွင်အသုံးပြုနိုင်တဲ့အကြီးစားဒရုန်းပုံစံများလည်းပါဝင်တယ်လို့ခြိကပြောကြားခဲ့ပါတယ်။တိုက်ခိုက်ရေးဒရုန်းများဟာ၎င်းရဲ့ပြင်းထန်ကိုဝန်တိုက်ပြီးခြေမုံးခြင်းမပြုမီဖောက်ခွဲရေးပစ္စ
ကိုရှိခဲ့ပြီးတဲ့နောက်တင်းမာမှုများမြင့်တက်ခဲ့ပါတယ်။မဟာမိတ်များကမှထိုင်ဝမ်ကိုအရွယ်အစားသိမ်းခဲ့ပြီးထိရောက်မှုရှိတဲ့လက်နက်များထုတ်လုပ်တဲ့ပြူဟာကိုအသုံးပြုရန်တိုက်တွန်းခဲ့ပြီး၎င်းပြူဟာအင်အားကြီးမားတဲ့ရုရှားတပ်များအား အင်အားနည်းတဲ့ယူကရိန်းတပ်များကခုခံတိုက်ခိုက်ရာတွင်ထိရောက်မှုရှိခဲ့တယ်လို့ပြောကြားခဲ့ပါတယ်။၎င်းပြူဟာတွင်တပ်မိုးမကြီးပဲတေဆောင်ရလွယ်ကူကအရက်သားများကိုလည်းတင်ကြားရောက်လွယ်ကူတဲ့လက်နက်များဝယ်ယူရေးလဲပါဝင်ပါတယ်။